အကင်းဆက်တဲ့ထိုင်ဝမ်ရေလက်ကြားတလျှောက်စည်ရဲတင်းမာမှုတွေမြင့်တက်နေစဉ်အခုနှစ်အတွင်းမိမိတို့ပိုင်နက်နယ်မြေအနီးမှာရှိတဲ့ area တွေကိုတရုတ်စစ်တပ်ကရုတ်ချီးဝင်ရောက်လာနိုင်တဲ့အပေါ်သတိပြုစောင့်ကြည့်ရမှာဖြစ်ကြောင်းထိုင်ဝမ်ကာကွယ်ရေးဝန်ကြီးချူကော်ချန်ကမတ်လ6ရက်ကသတိပေးခဲ့ပါတယ်။မကြသေးမီနှစ်တွေအတွင်းတရုတ်ဟာထိုင်ဝမ်လေကြောင်းကာကွယ်ရေးစုံတွေကိုနေ့စဉ်နေပါစစ်လေယာဉ်တွေကျူးကျော်ဝင်ရောက်တာအပါအဝင်စည်ရဲလှုပ်ရှားမှုတွေကိုတိုးမြှင့်လှုံ့ဆော်ခဲ့ပါတယ်။ဒါပေမဲ့တရုတ်က၎င်းရဲ့ကန်ယူရန်နဲ့ရေမိုင်24မိုင်ကွာဝေးတဲ့ထိဆက်နေတဲ့ area တွေကိုဝင်ရောက်ခဲ့တယ်လို့ထိုင်ဝမ်ဘက်ကပြောဆိုခဲ့ဘူးခြင်းမရှိတာဖြစ်ပါတယ်။ဒါပေမဲ့ယမန်နှစ်ကတရုတ်ကမ်းလွန်မှာရှိတဲ့ကျွန်းငယ်တစ်ခုအနီး၎င်းရဲ့လေပိုင်းနက်ထဲကိုဝင်ရောက်လာတဲ့အရက်ဖတ်သုံး drone တစ်စင်းကိုပစ်ချခဲ့ကြောင်းထိုင်ဝမ်ကပြောကြားခဲ့ပါတယ်။ထိုင်ဝမ်နဲ့အမေရိကန်တို့အကြားစစ်ဘက်ဆိုင်ရာဆက်ဆံမှုတွေတိုးမြှင့်တာဟာတရုတ်ကိုအမျက်ဒေါသထွက်စေတာကြောင့်တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ဟာထိုင်ဝမ်ရဲ့ဝင်ဟင်ပိုင်နက်နဲ့ရေပိုင်နက်အနီးမှာရှိတဲ့ area တွေစီကိုဝင်ရောက်နိုင်မှုအကြောင်းပြချက်ရှာလာနိုင်တယ်လို့လွှတ်တော်အမတ်တွေရဲ့မေးခွန်းတွေကိုဖြေကြားစဉ်အတွင်း၎င်းကထည့်သွင်းပြောဆိုခဲ့ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ဟာထိုင်ဝမ်နဲ့ထိစပ်နေတဲ့နယ်နိမိတ်ထဲကိုရုတ်ချီးဝင်ရောက်လာပြီး၎င်းရဲ့ကန်ယူရန်နဲ့ရေမိုင်12မိုင်ကွာဝေးကထိုင်ဝမ်က၎င်းရဲ့ပိုင်နက်အဖြစ်သတ်မှတ်ထားတဲ့နေရာအနီးကိုချဉ်းကပ်လာနိုင်တယ်လို့လည်း၎င်းကပြောကြားခဲ့ပါတယ်။မိမိအနေနဲ့ဒီနှစ်ထဲမှာအခုလိုပြောရတာကသူတို့အဲ့ဒီလိုပြင်ဆင်မှုမျိုးတွေလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်တယ်။သူတို့အနေနဲ့တကယ်ပဲအဲ့ဒီလိုလှုပ်ဆောင်မယ်ဆိုရင်အင်အားအသုံးပြုလာနိုင်တယ်လို့ချူးကထပ်မံပြောကြားခဲ့ပါတယ်။တရုတ်စစ်တပ်ကမိမိရဲ့နယ်မြေတွေကိုဝင်ရောက်လာမယ်ဆိုတာကမိမိကိုယ်ကိုကာကွယ်ပိုင်ခွင့်ကိုကျင့်သုံးပြီးတံပြန်တိုက်ခိုက်သွားမယ်လို့ထိုင်ဝမ်ကအခိုင်အမာပြောဆိုထားပါတယ်။ထို့စဉ်ကအမေရိကန်အုပ်လွှတ်တော်ဥက္ကဋ္ဌဖြစ်တဲ့နန်စီပယ်လိုစီယမန်နှစ်ကထိုင်ဝမ်ကျွန်းကိုလာရောက်ခဲ့တဲ့ခီးစဉ်ကိုတုံ့ပြန်တဲ့အနေနဲ့တရုတ်ကအကြီးစားစည်ရေးလေးကျင့်မှုတွေကိုပြုလုပ်ခဲ့တာဖြစ်ပါတယ်။တရုတ်ဟာမူမမှန်တဲ့အကြောင်းပြချက်တစ်ခုခုနဲ့ပြဿနာဖန်တီးလာနိုင်ပြီးထိုင်ဝမ်ကျွန်းကိုပြည်ပနိုင်ငံတွေရဲ့အစိမ့်မြင့်အစိုးရတာဝန်ရှိသူတွေလာရောက်တာဒါမှမဟုတ်တခြားနိုင်ငံတွေနဲ့စစ်ပတ်ဆိုင်ရာဆက်ဆံမှုတိုးမြင့်လာတွေကိုလည်းအကြောင်းရှာလာနိုင်တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးကဆိုပါတယ်။ထိုင်ဝမ်ဟာမိမိတို့ရဲ့ပိုင်နက်နယ်မြေဖြစ်တယ်လို့တရုတ်ကအခိုင်အမာပြောဆိုထားပြီးလိုအပ်ပါကအင်အားသုံးပြီးမိမိတို့ရဲ့ထိန်းချုပ်မှုအောက်ကိုပြန်လည်သွတ်သွင်းမဲ့အခြေအနေကိုလည်းညှင်းဆန့်ခြင်းမရှိတာဖြစ်ပါတယ်။